တင်ပရိသတ်များအားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့ဂျန်နွေးချင်းဆက်တင် channel လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်တင်တင်ဆက်မှုလေးမစတင်မီကျွန်တော်တို့ရဲ့ channel လေးကို like and subscribe လုပ်ထားဖို့နဲ့တင်များကိုကြည့်ရှုရမှာ VPN လေးဖြင့်ကြည့်ရှုပေးကြပါရန်ကျွန်တော်တို့ကြေစပ်ဖွဲ့သားများမှာချက်တော်တင်ပရိသတ်ပြည်သူများအားအတိပေးမေတ္တာရက်ခံအပ်ပါတယ်ခင်ဗျာအခုတကတင်ဆက်ပေးမယ့်တင်ကောင်းများကတော့လောင်းလုံးတွင်ရဲစခန်းမှပြန်လာတဲ့စမ်းလာရွာအုတ်ချုံရင်မှုပြက်ခတ်ခံရပြီးတည်ဆုံသွားကြောင်းတင်နဲ့မြားရီတွင်စစ်တပ်နဲ့ရရှိ5ဦးတည်ဆုံပြီးအများအပြားထိခိုက်ဒဏ်ရာရရှိခဲ့တဲ့ဒရုန်းတိုက်ခိုက်မှုပြီးမှာတော့စစ်တပ်လက်အောက်ခံဝန်ထမ်းနဲ့မိသားစုများဌာနဆိုင်ရာရုံးနဲ့ဝန်ထမ်းများအင်အားမှဖယ်ရှားကြရန်ဖက်ဒရယ်ဝင်းကတတိပေးလိုက်ပြီးဖြစ်ကြောင်းတင်နဲ့ဖဲကုံအင်းအရှိတ်ကန်းရှိလွယ်ပကူးတောင်ပေါ်စခန်းကိုစစ်ကောင်စီတပ်စွန့်ခွာထွက်ပြေးသွားကြောင်းတင်များနဲ့တူဘဲ၆ခါညာလန်းဆိုတဲ့ဆောင်းပါရှင်ဆရာလာဆိုးဝေရဲ့ရေးသားဖော်ပြထားမှုကိုတင်ဆက်ပေးပါမယ်။ပထမဆုံးတင်ပြနေပြင်တနင်္လာရီတိုင်းလောင်းလုံမြို့နယ်တွင်ရဲစခန်းမှပြန်လာတဲ့စမ်းလာရွာအုတ်ချုံရင်မှုပြက်ခတ်ခံရပြီးတေဆုံးခဲ့ကြောင်းဒေတာတွင်တင်ရင်းမြစ်များထံမှသိရပါဗျ။စတေမာလာ၄ရက်နေ့မွန်းလွဲ၂နာရီခန့်တွင်လောင်းလုံမြို့နယ်ရဲစခန်းမှနေအိမ်ကိုပြန်လာတဲ့စမ်းလာရွာအုတ်ချုံရင်မှုစမ်းရွှေကိုတော်လိုင်းတပ်ဖွဲ့များကပြက်ခတ်ရှင်းလင်းခဲ့ရာပွဲချင်းပြီးတေဆုံးခဲ့ကြောင်းသိရပါဗျ။အဆိုပါတေဆုံးသွားတဲ့စမ်းရွှေဟာစစ်တပ်ခန့်ကြေးရွာအုတ်ချုံရဲမှုဖြစ်ပြီးတော့ကာပိုင်တနက်ကင်ဆောင်ထားပြီးပြူစောဒီဖွဲ့ဝင်တအူးလဲဖြစ်ကြောင်းဆက်လက်များထာမှာလားစင်စက်ကြေးတောင်းခံပြီးစစ်တပ်ကိုနောက်ွယ်မှကူညီပံ့ပိုးနေသူဖြစ်ကြောင်းသိရပါတယ်အဆိုပါတိုက်ခိုက်မှုကို Gorilla တဝဲနဲ့တဝဲ Defense Team DDD တပ်ဖွဲ့တို့ကပူးပေါင်းလှုပ်ဆောင်ခဲ့ပြီးတော့စစ်တပ်နဲ့ပူးပေါင်းခြင်းမပြုရန်သတိပေးစာပေးပို့ခဲ့တော့လေလိုင်းနာခဲ့ခြင်းမရှိသောကြောင့်ပြစ်ခတ်တိုက်ခိုက်ခဲ့ခြင်းဖြစ်ပြီးကြေးရွာနေပြည်သူများနဲ့တက်ဆိုင်ခြင်းမရှိကြောင်း DDD တပ်ခွဲသုံးနဲ့တဝဲယူကြည်ဖွဲ့တို့ကထုတ်ပြန်ထားပါတယ်ဆက်လက်ပြီးထပ်မံသိရှိရတဲ့သတင်းဟာကရင်ပြည်နယ်မြဝတီမြို့နယ်တွင်စစ်တပ်နဲ့ရရှိ5ဦးတေဆုံးပြီးအများအပြားထိခိုက်ဒဏ်ရာရရှိခဲ့တဲ့ဒရုန်းတိုက်ခိုက်မှုပြီးမှာတော့စစ်တပ်လက်အောက်ခံဝန်ထမ်းများနဲ့မိသားစုများဌာနဆိုင်ရာရုံးနဲ့ဝန်ထမ်းနေအိမ်များမှဖယ်ရှားကြရန်ဖက်ဒရယ်ဝင်းကသတိပေးထုတ်ပြန်လိုက်ပါတယ်ဖက်ဒရယ်ဝင်းအနေဖြင့်စစ်ကောင်စီတပ်များအားတော်လန့်တိုက်ခိုက်ရာတွင်လက်နက်ကင်ထားသူများကိုသာထိခိုက်စေရန်ရည်ရွယ်ရင်းရှိပါတယ်တို့ဖြစ်ပါ၍လန်နမကင်ထားတဲ့စစ်ကောင်စီလက်အောက်ခံဝန်ထမ်းများဝန်ထမ်းမိသားစုများနဲ့စစ်ကောင်စီတပ်ဖွဲ့ဝင်မိသားစုများနေဖြင့်မိမိတို့တပ်ဆိုင်ရာရုံးဌာနများရုံးခန်းများနဲ့ဝန်ထမ်းအင်အားများမှစွန့်ခွာဖယ်ရှားထားကြရန်အထူးတတိပေးအကြောင်းကြေညာလိုက်ခြင်းဖြစ်ပါသည်။စတေမာလာ3ရက်နေ့ညနေပိုင်းတွင်ဖက်ဒရယ်ဝင်းဒရုန်းတပ်ဖွဲ့ကမြားရီမြို့နယ်ရှိထွေးဦးရုံးနဲ့ရဲစခန်းတို့အားနှစ်ကြိမ်ပုံကျဲတိုက်ခိုက်ခဲ့ရာအဆိုပါတိုက်ခိုက်မှုများတွင်စစ်ကောင်စီလက်အောက်ခံတပ်မ5ဦးတေဆုံးပြီး12ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းဒရုန်းပုံထိမှန်တည်ဆုံးခဲ့တဲ့စစ်ကောင်စီလက်အောက်ခံများမှာခလာရ295ယာယီတရဲမှုအောင်ကျော်မင်းမြားရီခိုင်အုတ်ချုံရဲမှုစိုးတင်ခရိုင်ထွေးအုပ်ဦးစီးထွန်းထွန်းလင်ထွေးအုပ်စီရေးပြေဖြိုးအောင်နဲ့ရင်းနှင်းရဲအုပ်နေလင်းစိုးတို့ဖြစ်ကြပြီးတော့ထိခိုက်ဒဏ်ရာရရှိခဲ့တဲ့စစ်ကောင်စီတပ်ဖွဲ့ဝင်12ဦးနဲ့5ဦးမှပြင်းထန်ဒဏ်ရာရရှိခဲ့ကြောင်းသိရပါတယ်ဒရုန်းတိုက်ခိုက်မှုများတိကျမှုရှိသည်မှာမှန်တော့လေမလိုလားတဲ့ဘေးထွက်ထိခိုက်မှုများမှရှောင်ရှားနိုင်ရန်အတွက်မြားရီမျိုးတွေနေထိုင်သောပြည်သူများနေဖြင့်စစ်ကောင်စီတက်ဆွဲထားတဲ့ရုံများတပ်စခန်းများနဲ့ဝေးရာရပ်တို့ရွှေပြောင်းနေထိုင်ပေးကြပါရန်အထူးမြေတားရက်ခံတတိပေးလိုက်ခြင်းဖြစ်ပါသည်။နောက်ထပ်ထပ်မံသိရှိရတဲ့သတင်းအားရှမ်းပြည်နယ်တောင်ပိုင်းဖဲခုံမြို့နယ်ဖဲခုံအင်းအရှိတ်ကန်းရှိလွယ်ပကူးတောင်ပေါ်မှာစခန်းချထားတဲ့စစ်ကောင်စီရဲ့တပ်မ55လက်အောက်ခံဘာထူးမျိုးခြေဆိုင်ခမရ900ကိုတပ်ရဲမှတပ်ဖွဲ့ဝင်တွေဟာစတေမာလာ3ရက်နေ့မနက်မှာတော့စခန်းကိုစွန့်ခွာတက်ဆုပ်သွားတယ်လို့စုံစမ်းသိရှိရပါသည်။ပေးခဲ့တဲ့2022ခုနှစ်မေလ12ရက်နေ့ကညောင်ရွှေမြို့နယ်ထီးကြီးကျေးရွာမှာဖြစ်ပွားခဲ့တဲ့တိုက်ပွဲပြီးမှာတော့စစ်ကောင်စီတပ်ဟာလွယ်ပေါ်ကျေးရွာအုပ်စုပိန်းနေကုန်းကျေးရွာနဲ့အရှိတ်မှရှိတဲ့လွယ်ပကူးတောင်ပေါ်မှာအင်အား20ခန်းနဲ့စတင်တပ်ဆွဲခဲ့တာဖြစ်ပါတယ်။လွယ်ပကူးတောင်ပေါ်ကစစ်ကောင်စီတပ်တွေစုခွာသွားပေမယ့်ဘယ်ဘက်ကိုစုခွာသွားတယ်ဆိုတာကိုတော့အတိအကျမသိရသေးတာကြောင့်သတိထားနေရတယ်လို့လည်းဒေတာတွင်သတင်းရှင်းမြစ်တွေကပြောပါတယ်။တောင်ပေါ်မှာတော့မရှိတော့ဘူး။ဒါပေမဲ့ဘဲဘက်ကိုစုတ်သွားတယ်ဆိုတာကိုတော့မမြင်ရသေးဘူး။တခုခုတော့တခုခုပဲထင်နေ။သတိတော်ထားရမယ်ထင်နေ။စုတ်သွားပြီးတော့မှပြောင်းချန်နဲ့သွားနေတာလား။ viewer ရပြန်စုတ်ပြီးထိုးစစ်ပြန်စင်မာလားဆိုတာကိုလည်းသတိထားရမယ်လို့ဒေတာရင်းသတင်းရှင်းမြစ်ကပြောဆိုပါတယ်။အဲ့ဒီတောင်ပေါ်ကိုတော်လိုင်းတပ်ဖွဲ့တွေမှ drone နဲ့တိုက်ခိုက်တာ။တောင်ပေါ်တပိချောင်းမြောင်ပြစ်ခတ်တာနဲ့ရိတ်ခါလမ်းကြောင်းမကြာခဏဖြတ်တောက်တိုက်ခိုက်တာတွေကြောင့်စစ်ကောင်စီတပ်ဖွဲ့ဝင်တွေတေဆုံးမှုတွေရှိခဲ့ပါတယ်။ဘာဖြစ်လို့စုတ်တာလဲတော့မသိဘူးပေါ့နော်။အဲ့ဒီတောင်ပေါ်မှာက PNO တွေလည်းဝင်လိုက်ထွက်လိုက်လှုပ်တာရှိတယ်။မနေ့ကတော့ PNO ဝစ်စုံနဲ့15ယောက်လောက်ရှိမယ်ထင်တယ်။ညောင်ရွှေဘက်ကိုပြန်သွားတာတော့တွေ့တယ်။ခေါင်းနေလက်တွေမှာလည်းပက်တီးတွေပတ်ထားတာတွေ့တယ်လို့နောက်ထပ်သတင်းရှင်းမြစ်တအူးကပြောပါတယ်။
Pekong Mio Nei Pidu Ka Kwa Yei Ta Pwa Mao Ta Wain Shidu Du Ka Le Sekong Si Ta Pwa De Sok Kwa Tua Ra Man Kan Nei Lu Ati Piu Ba Re Tong Yan Nei Mane So Ji So Tua Re Yei Ji Se Mien Na Re Ma Po Po Phi Le Me Saka Ba Kwen Go Pian O Nei Teng Ta Khaen Po Mya Re Toro Lu Le Nei Nei Be Chan Tha Nai Nei Lu Tu Ka Pyo Pya Ba Re In Le De Ta Tari Nei Go Po Pya Le Si De In Le Tan Lu Mu Kong Ye Sa Mien Na Ma Le Lue Pu Tong Mo Ka Sekong Si Ta Pwa De Sok Kwa Tua Re Lu Yei Ta Po Pya Tha Ra Tui Ya Ba Re Ari luap gu dong ye miao pa ma shi de nan tou jie wa ga piano pitu se ye tai ne khong song de u a pi ka de august la 28 ya ni ma phe kong pdf ga win yak phan si pi pian le khu kan da chaung pyet khat shin lin ga de phit sin phit bwa ga ba de ai nao be 6 kha nya lan so de saung ba shin sia la so we ye ye ta paw pya tha mu ko tin sat pe ba me phe na yin asean chaung ko jano me ye chin ni du ga mya le sai ma win sa ja do tru ye be 6 kha nya lan lou ye mya a ပြည်သူများကစိတ်ကုန်လာကြပြီဖြစ်ပါတယ်။ယခုအာဆီယံနဲ့အရှေ့အာရှထိပ်သီးဆွေးနွေးပွဲများနီးကပ်လာချိန်မှာတော့သတင်းများတမှုထူးခြားစွာထွက်ပေါ်လာနေပြန်ပါတယ်။ပထမဆုံးထိုင်းဝန်ကြီးချုပ်တေဟာအလုပ်တွေပြပြချိန်မပေးနိုင်တော့ရွေးဆိုပြီးအာဆီယံစည်းဝေးတို့မတက်ရောက်နိုင်လို့အကြောင်းကြားလာခဲ့ပါတယ်။၎င်းဟာစီးပွားရေးသမားပြပြနိုင်ငံခြားရေးမူဝါဒကိုစိတ်ဝင်စားဖို့မရဥဆောင်ဥရွယ်ပြုဖို့ကဝေးစ
လွန်နဲ့ထိုင်းစီးပွားရေးကိုဦးမော့အောင်အဓိကထားလှုပ်ဆောင်သွားမယ်လို့ဆိုပါတယ်။နိုင်ငံခြားရေးမူဝါဒဖြင့်အာဆီယံတွင်ထိုင်းအားလူလေးစားခံရတဲ့အဆင့်ထိန်းသိမ်းထားရေးတရုတ်အမေရိကန်ကြားတွင်ဆက်ဆံရေးထိန်းညှိရေးနဲ့မြန်မာနိုင်ငံ၏ပြည်ပခန့်များမှရိုက်ခတ်လာနိုင်တဲ့ရေးကိုကြိုတင်ကာကွယ်ရေးတို့ဖြစ်တယ်ဟုဆိုကာထိုင်းရေနံနဲ့ဒန်းငွေ PTTEP ကြီးကဟောင်းပရန်ပရီဘာဟီရာနူကာအားခန့်အပ်ခဲ့ပါတယ်။သူကလည်းဖွေတိုင်းပါတီမှရွေးချယ်ခဲ့သူဖြစ်ပါတယ်။နောက်တစ်ဦးကတော့ကမ္ဘောဒီးယားဝင်ကြီးချုပ်ဖြစ်ပူပူနွေ့နွေ့ရွေးချယ်ခံထားရသူဟွန်ဆန်ဤသားဟွန်မနက်ကသူ့ရဲ့ပွဲဦးထွက်နိုင်ငံတကာစင်မြင့်သို့တက်လန်းလာမည်ဖြစ်ပါတယ်။သူသည်လည်းဟွန်ဆန်ကဲ့သို့ပင်မြန်မာနှင့်အပြူသဘောဆောင်သောဆွေးနွေးပွဲများပြုလုပ်ရန်ဆန္ဒရှိတယ်လို့ဆိုပါတယ်။လက်ရှိဥက္ကဋ္ဌဖြစ်သူအင်ဒိုနီးရှားကတော့မြန်မာအကြက်တဲကိုဖြစ်ရှင်းရရင်တိုးတက်မှုမရှိခဲ့သောကြောင့်အာဆီယံတမိုင်းတွင်အမဲဆက်ထင်ကျန်ရစ်တော့မှာဖြစ်တယ်လို့ဖွင့်ပွဲနေ့တွင်တက်ရောက်ခဲ့သောနိုင်ငံသားရေးဝင်ကြီးများကိုပြောဆိုခဲ့ပါတယ်။အာဆီယံဟာအမေရိကန်သမ္မတဘိုင်ဒန်မှ၎င်းတို့စီးဝေးကိုမတက်ပဲအိန္ဒိယနှင့်ဗီယက်နမ်နိုင်ငံများသို့တွားရောက်ခဲ့ခြင်းပေါ်တုံ့လှုပ်သွားဟန်ရှိပါတယ်။အင်ဒိုနိုင်ငံသားရေးဝင်ကြီးကတော့အာဆီယံဟာဒေတာရင်းငြိမ်းချမ်းရေးတည်ငြိမ်မှုရှိရေးနဲ့ဖွံ့ဖြိုးစီပင်ရေးတို့အတွက်အရေးကြီးသောဖွဲ့စည်းကြီးဖြစ်ကြောင်းပြသဖို့လိုတယ်လို့ဆိုပါတယ်။ဒါမှဆရာနာသိန်းဖွဲ့နဲ့အမျိုးသားညီညွတ်ရေးအစိုးရတိုင်းရင်းသားကိုယ်စားလှယ်ဖွဲ့များနဲ့အချိန်ပေါင်း145ချိန်ထိတွဲဆောင်ခဲ့ပြီးဖြစ်တယ်လို့ဆိုပါတယ်။ထို့သောတွဲဆောင်မှုများတဲ့တွင်အဓိကအကြောင်းအရာဖြစ်ပါလာသည်ကစစ်ကောင်စီနဲ့ NUG ကြားအစိမ့်မြင့်ကိုယ်စားလှယ်ချင်းချင်းတွဲဆောင်နိုင်မည်လားဟုစကားထောက်လာခြင်းပင်ဖြစ်ပါတယ်။ယင်းကိစ္စအား NUG မှတိုင်းရင်းသားများမပါဘဲနဲ့တော့မတွေ့နိုင်မိမိတို့အားလုံးတူညီသောရည်မှန်းချက်ဖြင့်တော်လန်ရေးကြီးစင်နွဲနေချိန်တွင်ဆုံးဖြတ်ချက်တိုင်းဟာတိုင်းရင်းသားဖွဲ့များ၏သဘောတူညီချက်ပါကိုပါရမည်သာဖြစ်သည်ဟုသောမူကိုဆွဲကင်ခဲ့ပြီးတော့ပယ်ချခဲ့ခြင်းပင်ဖြစ်ပါသည်။မလေးရှားနိုင်ငံသား၏ဝင်ကြီးကတော့လက်ရှိချင်းနေတိုင်းဆက်သွားမျိုးလက်ပိုက်ကြည့်နေ၍မရလို့ဆိုပြီးဆရာနာသိန်းဖွဲ့မှမဖြစ်မနေလိုက်နာလောက်အရေးယူရမည့်ချက်များတင်ပြထားသည်ဟုသတင်းတောင်များအားအသိပေးလာခဲ့ပါသည်။အာဆီယံဟာမြန်မာပြည်ထနာကိုဆက်လက်၍ပေလျက်ကံပြုတ်နေမည်ဆိုပါကဒေတာရင်းဖြစ်ပျက်နေမှုများကိုမဖြေရှင်းနိုင်အချင်းချင်းဆိုပြီးစကားပြောဆိုကြသည့်အဖွဲ့ကြီးဖြင့်ရှုမြင်ခံရတော့မည့်အရေးကိုလည်းစိုးရွံ့နေကြပြီဖြစ်ပါတယ်။အားလုံးကနောက်နေမှာတော့တရုတ်ရဲ့ဩဇာကံတပိုင်းဖြစ်နေတဲ့လာအိုအားဥက္ကဋ္ဌရာထူးကိုလွှဲပြောင်းပေးရတော့မှာဖြစ်လို့၎င်းတို့ရဲ့ရည်တည်ချက်အားမပြောင်းမလဲဆက်လက်ကျင့်သုံးရန်နဲ့၎င်းတို့ကိုယ်နိုင်ကဘာမှမလုပ်ခဲ့တော့လဲလာအိုအားတန်တမာရေးအကြက်တဲ့ကြားစီရန်ဖန်တီးပေးလိုပုံရှိနေပါတယ်။လက်ရှိတွင်၎င်းတို့၏ဖွဲ့ဝင်နိုင်ငံများအားလုံးရဲ့သဘောတူညီချက်များစွာအများသဘောတူညီချက်ဖြင့်ပြောင်းလဲရန်ကိုပင်စဉ်စားလာနေပြီဖြစ်တယ်လို့ဆိုပါတယ်။ EU ကမြန်မာနဲ့မြေတုံးများမပတ်သက်လို့ပြတ်သားစွာပြောလာတဲ့အတွက်2026တွင်ဥက္ကဋ္ဌရာထူးကိုမပေးနိုင်တော့လို့တရားဝင်အကြောင်းကြားလာခဲ့ပြီဖြစ်တယ်လို့တန်တမာများထံမှသတင်းထွက်လာခဲ့ပါတယ်။ယခုစည်းဝေးတွင်ထိုရာထူးအားဖိလစ်ပိုင်နိုင်ငံသို့လွှဲပြောင်းပေးနိုင်ရန်အတွက်ဆွေးနွေးချမယ်လို့သိရပါတယ်။နောက်နေ့တွင်မြန်မာမှစတင်တာဝန်ယူရမည်အာဆီယံ EU ဆက်ဆံရေးညီနိုင်မှုတာဝန်ခံရှာတို့အားလည်းပယ်ပြတ်လိုက်ပြီဖြစ်ပါတယ်။တစ်ဖက်တွင်လည်းဘဲချောက်ခါညာလန်းဖြင့်နေပြည်တော်မှာပြုလုပ်မဲ့အာဆီယံလေးတပ်ဦးစီးချုပ်များအစည်းအဝေး၊ဟာဝိုင်အီရင်ပြုလုပ်မဲ့အာဆီယံကာကွယ်ရေးဝင်ကြီးများအစည်းအဝေးတို့မြန်မာအားတက်ရောက်ရန်ဖိတ်ကြားခြင်းများပြုလုပ်လာကြပြန်ပါတယ်။
၎င်းကိစ္စနဲ့ပတ်သက်ပြီးကုလလူခွင့်ရေးတာဝန်ခံတွန်အင်ဒရူးကတော့အာဆီယံအတွက် lose lose အနေထားသာဖြစ်လိမ့်မယ်လို့ဆိုပါတယ်စစ်ကောင်စီကတော့ထိုအခွင့်အရေးအား၎င်းတို့ကိုနိုင်ငံတကာမှအတိမတ်ပြုတ်နေတဲ့သဘောဝါဒဖြန့်နိုင်တာကြောင့်မြန်မာပြည်သူများအတွက်ထိခိုက်စရာဖြစ်သွားသည့်ပြင်အာဆီယံအတွက်လည်း၎င်းတို့ပေါ်ရက်ဆက်ကြမ်းကြုတ်စွာကျူးလွန်နေတဲ့ပြစ်မှုများတွင်အဓိကတာဝန်ရှိနေတဲ့အဖွဲ့အစည်းတွေတိုက်ရိုက်ထိတွေ့ဆက်ဆံလိုက်ပြီးယုံကြည်မှုဆုံးရှုံးခံလိုက်ရခြင်းဖြစ်တယ်လို့ဆိုပါတယ်အာဏာသိမ်းကောင်းဆောင်မင်းအောင်လှိုင်ရဲ့ခေါင်းမာနေမှုကိုအာဆီယံဟာဆက်၍ငုံခံနေပြီလို့တော်ဒီမဟုတ်အဖွဲ့ကြီးအားနိုင်ငံတကာမှတလေတဆယုံယုံကြည်ကြည်ဆက်ဆံခံရမည့်အနေအထားဖြင့်ဆက်သွားမည်လို့ဟုဆုံးဖြတ်ရတော်မှာဖြစ်ပါတယ်မင်းအောင်လှိုင်ဟာ၎င်းကြောင့်တိုင်းပြည်ကုန်တိတ်ကဟာနိုင်ငံတကာလယ်တွင်ရစရာမရှိအောင်ပျက်စီးသွားနေပြီဖြစ်ပေမယ့်မြားဝရီထွေဦးယုံအားဒရုန်းဖြင့်တိုက်ခိုက်ခံရမှုဟာလက်တုံပြန်တဲ့နေဖြင့်၎င်း၏တပ်များအနာသို့ပင်ကတ်ခွင့်မရတဲ့လက်ခတ်တောင်စခန်းကုန်းအားတိုက်လေရင်များဖြင့်ဆက်မပြတ်ဘုံကျဲတိုက်ခိုက်နေခြင်းဖြင့်အာဆီယံအစည်းအဝေးအားကြိုးဆိုလိုက်ပြီဖြစ်ပါတယ်။ပြည်သူတို့၏ခိုးကန့်တွန်းလှန်စေမုတ်ချအောင်ရမည်ဆိုပြီးရေးသားထားတာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါခင်ဗျာ။အခုလိုဆုံးထိနားထောင်ပေးတဲ့သတင်းပရိသတ်များအားကျေးဇူးထူးပဲတင်ရှိပါတယ်။နောက်ထပ်ပြည်တွင်းပြည်ပသတင်းတော်လိုင်းရေးဘက်တော်သားများရဲ့သတင်းများနဲ့အတူပြန်လာခဲ့ပါမယ်။အားလုံးပဲကိုယ်စိတ်နှပြရှင်လန်းချမ်းမြေကြပါစေခင်ဗျာ။